ဘာလို့ကျွန်တော်လုံးနေရဆိုအခုစဉ်းစားကြကျွန်တော်အရင်ဘိုးတကလှူထားဆိုတော့အတိုင်းတားဆိုဟုတ်တယ်သူတို့ကစီပုံနဲ့ဟောအရင်ကြည့်ဖို့ကြည့်ဖို့ကြည့်ဖို့အာသူကမတူတဲဆိုရမတိပြင်းကလာတယ်ပြန်ပြန်ဆိုပြန်ပြန်ဆိုဟာကြည့်ဖို့ဆောက်ကဟာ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 ကမုံကိုပေါ့နော်ဒီလိုမျိုးဟာဖြစ်တဲ့ဟာကိုရေရှည်စီမံကိန်းတစ်ခုထားပြီးတော့အစိုးရအနေနဲ့မှဒီရခိုင်တွေရဲ့တိုင်းရင်းသားတွေတခြားတိုင်းရင်းသားတွေလုံချုံမှုအတွက်ဟိုကျွန်တော်တို့ကလုံချုံမှုကောင်းမွန်တဲ့လုံချုံမှုတစ်ခုဖြစ်အောင်ဖန်တီးပေးစေခြင်းတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီနားမှာဗျာအစ္စလမ်ဘာသာဝင်ယော်တွေမော်ရိုကန်ရှင်နားမှာရှိနေတဲ့မြကာလာပဲလုံးရခိုင်တွေအတွက်ကဘဝလုံချုံမှုမရှိဘူး။စစ်တွေမျိုးမှာတော့ဟိုကိုရိုကြီးတဲ့အတိုင်းပဲစစ်တွေမျိုးမှာလည်းအေးရေကောင်းကောင်းမေးရဘူးအစားကောင်းမစားဘူးဈေးဆိုင်တွေလည်းပိတ်ထားရတယ်လုပ်ငန်းတွေလည်းအကုန်ရပ်စက်ထားရတယ်ဒါနိုင်ငံတော်အတွက်လည်းထိခိုက်တယ်